都幾錫啊。啲啲啊啵。我哋出嚟會輸嘅，所以咧，我哋出嚟會時間差嘛，冇變咧。我哋出嚟啵嘛，啲啲啊幾步，時間差嘛。我哋哪有輸嘅，所以咧。为那多大有那个，你干不平的？哎，为那一个嘛，就你爹批铺，你干啥嘛不？啊，对你的妈有你，我爹也有你不？你家的所以呢，啊，对阿有，他妈有你，表达不表达，包容不包容个，你干不平的？ဒီမာယုန်လေးကိုမာယုန်လေးပဲလို့နားလည်ပြီးတော့ရီချာပြစ်ဖို့ကအဓိကပေါ့။ဘာမာလူပြောရင်တော့အတူရအယုံပေါ့။ပါဠိလိုပြောရင်တော့ဓမ္မယုံပေါ့။ဒါပေမဲ့တိတိကျကျပြောမယ်ဆိုရင်တော့သဘောတရားအယုံကိုဘာမာလူပြောရင်သဘောတရားအယုံပေါ့။အဲဒီဆိုဓမ္မယုံဆိုတဲ့အတွေ့အယုံတွေပေါ်လာရင်သူကအစစ်မှန်ဖြစ်နေတာမဟုတ်ဘူး။တိတ်ကဖြစ်ပြီးခဲ့တဲ့အခုပြစ္ဆုတ်ပံမှာမရှိတော့တဲ့အတိတ်ကကိုဆွဲခဲ့တဲ့ကိုညှိတွေ့ခဲ့တဲ့ကိုအဟုတ်ထင်ခဲ့တဲ့အကြောင်းတရားတွေကကျေစုပြုလိုက်လို့အခုပြစ္ဆုတ်ပံမှာသဘောတရားလေးပေါ်လာတယ်။အကြောင်းမို့ဓမ္မယုံကိုကျွန်တော်တို့ကသဘောတရားလေးပေါ်တယ်သဘောတရားအယုံလို့ပမာလူဘာသာပြန်တယ်ပေါ့။အရင်ပြောရတော့အတွေးအာရုံပေါ့အတွေးဆိုတာကတကယ်ဖြစ်တာမဟုတ်ဘူးကိုတိတ်ကမြင်ခဲ့ဘူးတဲ့ကြားခဲ့ဘူးတဲ့တွေးကြုံခဲ့ဘူးတဲ့အာရုံတွေဟာကိုဥပါဒံအစွဲရဲ့ယေရှုပြုမှုအတိုင်းပေါ့အခုပြစ္ဆုတ်ပံမှာသဘောတရားလေးပဲပေါ်လာတာပေါ့အရေးအောင်သဘောလေးပဲပေါ်လာတာဒါပေမဲ့ကျွန်တော်တို့ကဒီဓမ္မယုံသဘောတရားတွေကိုအရေးအယောင်အာယုံပဲသဘောတရားအာယုံလေးပဲသဘောတရားလေးပဲလို့ပြောတာကိုနားမလည်ရင်ကျွန်တော်တို့ကဒီဓမ္မယုံလို့ခေါ်တဲ့အတွေးအာယုံလေးနဲ့ပတ်သက်ပြီးတော့စိတ်ကိုပြင်ထွက်တယ်လို့ဗာမင်းနေလို့ညာမင်းနေလို့ဆိုတာတွေကိုသွားပြီးတော့ဟုတ်ချင်တယ်ညှိတွေ့တယ်မြင်တိစိတ်ကြာတိစိတ်နံတိစိတ်တည်ဉာဏ်ရှိစိတ်ရဲ့အာယုန်တွေကတော့သူကယုတ်တရားအာယုန်တင်ညာပေါ်လာလို့ဝေဒနာပေါ်လာလို့ကြံတွေးတာလို့ကိလေသာစိတ်တည်လို့ဖြစ်ခိုက်မှာတော့အာယုန်ကဓမ္မယုန်ကမ္ဘာလူတယောက်ကိုမကောင်းပြောလိုက်တယ်ဆိုရင်လေအဲမကောင်းပြောတဲ့စကားတွေဇာတိစိတ်တွေပြီးဆုံးသွားတော့မှမရှိတော့မှကျွန်တော်တို့ကဒီအမှတ်တင်ညာကပေါ့ပြန်တွေးပြီးတော့ပြန်ဆင်ခြင်ပြီးတော့မှဒီစကားလုံးဟာဘယ်အတိတ်ပဲဘယ်ငါ့ကိုနှိမ်လိုက်တာပဲဆိုပြီးတော့တင်ညာကဒီလိုသဘောပဲလို့တတ်မှတ်ပြီးတော့မှသူကစိတ်ဆိုးတာပေါ့အစီအစိုးတဲ့ခိုက်ဒေါ်လာစိတ်ဖြစ်တဲ့ခိုက်မှာအတန်အာယုန်လေးရမရှိတော့ဘူးကြားစိတ်တွေကမရှိတော့ဘူးအတိတ်မှာချုပ်ပြောက်ခဲ့ပြီးအတိတ်မှာချုပ်ပြောက်ခဲ့ပြီးတဲ့အတန်အာယုန်လေးကိုပဲကျွန်တော်ကဓမ္မယုန်လေးနဲ့ပုံဖော်ပြီးတော့ပေါ့ကျွန်တော်တို့ကပုံဖော်တာတော့မဟုတ်ဘူးတင်ညာကပြန်ပုံဖော်ပြီးတော့အစီအစိုးစရာပဲဆိုပြီးတော့ဒေါ်လာစိတ်ဖြစ်ပေါ်လာတာပေါ့
သတိတရားဖြစ်ဖို့ဆိုရင်ကျွန်တော်တို့ဟာဒီအာယုန်လေးပေါ်မှာလည်းသတိတရားဖြစ်ရမယ်အာယုန်နဲ့ဒေါသတိုက်လို့ဖြစ်ပေါ်လာတဲ့စိတ်တွေပေါ်မှာလည်းသတိတရားဖြစ်ရမယ်ပေါ့အာယုန်နဲ့ဒေါသတိုက်တဲ့အခါမှာမြင်စိတ်ကြားစိတ်ပဲဖြစ်တာတော့မဟုတ်ဘူးမြင်စိတ်ကြားစိတ်တွေကတော့ရှေးစိတ်အနေနဲ့ဖြစ်မယ်ရှေးစိတ်ဖြစ်ပြီးသွားရင်ဒီနောက်စိတ်မှာအမတ်တင်ညာတွေဖြစ်လာမယ်ပေါ့။နောက်စိတ်မှာအမတ်တင်ညာတွေပေါ်လာရင်လည်းဒါတွေကအမတ်တင်ညာပဲလို့နန္တရားနန္တဘာဝတွေပဲလို့ဉာဏ်နဲ့နားလည်ဖို့လိုတယ်။သတိနဲ့စောင့်ကြည့်ဖို့လိုတယ်ပေါ့။အရှုခံကဝိညာဉ်ဖြစ်ရင်ဖြစ်မယ်အာယုဖြစ်ရင်ဖြစ်မယ်စိတ်ဖြစ်ရင်ဖြစ်မယ်ပညာဖြစ်ရင်ဖြစ်မယ်စေတနာဖြစ်ရင်ဖြစ်မယ်လောဘစိတ်ဖြစ်ရင်ဖြစ်မယ်ဒေါသစိတ်ဖြစ်ရင်ဖြစ်မယ်မေတ္တာစိတ်ဖြစ်ရင်ဖြစ်မယ်အရှုခံကတော့ယုတ္တိယနဲ့တရားတမျိုးမျိုးတော့ဖြစ်မှာပဲပေါ့အရှုခံကဘာဖြစ်တယ်ဆိုတာကအဓိကမကျပဲနဲ့ဒီရှုခံနေဖြစ်သွားပြီးတဲ့နောက်မှာတတိလိုက်ဖို့ဒါလိုရင်းပေါ့တတိထားပြဖို့ပထမကြိုးစားရမယ်နောက်ပိုင်းကျရင်တော့ဒီရှုခံနေရငါမဟုတ်ဘူးပုဂ္ဂိုလ်တ attva မဟုတ်ဘူးဒီစိတ်ဒီစိတ်တိုင်းရှိနေတာမဟုတ်ဘူးအချိန်တိုင်းမှာပြောင်းလဲနေတဲ့စားထိုးနေတဲ့ယုတ်တရားနဲ့တရားဖြစ်စင်နေပဲလို့နားလည်နိုင်ရမယ်မမငယ်ငယ်နားလည်တာကိုပညာလို့ခေါ်တယ်မမငယ်ငယ်နားလည်ဖို့အာယုံဆိုင်တဲ့သဘောအောင်းမိတဲ့သဘောရှုမှတ်တဲ့သဘောကတော့တတိတတိဟာသမာဓိမိတ်ခင်ဖြစ်တယ်မမငယ်ငယ်သုံးတက်တာဆင်ကျင်တာကတော့မမငယ်ငယ်သဘောပေါက်နားလည်တာကတော့ပညာမဲခင်ဖြစ်တယ်။ဟောတတိမဲခင်ပညာမဲခင်ဖြစ်အောင်ကြိုးစားရမယ်ပေါ့။တတိကတမာတိအုပ်စုပေါ့။မမငယ်ငယ်သုံးသက်တာဆင်ကျင်တာကတမာတိကပ္ပ။မမငယ်ငယ်နားလေတာသဘောပေါက်တာကတမာတိပညာမဲခင်ပေါ့။ဟောတတိတမာတိမဲခင်နေပညာမဲခင်နေဖြစ်အောင်အာထုတ်တာကိုတရားအထုတ်တယ်လို့နားလေရတယ်။တို့ရသတိဉာဏ်ပညာဖြစ်အောင်အာထုတ်တယ်ဆိုတာကိုနားမလည်ရင်တို့ကသူ၏စိတ်ကြီးပြောက်ဖို့အာထုတ်တယ်ဝိညာဉ်ကြီးပြောက်ဖို့အာထုတ်တယ်မာစိတ်ညာစိတ်ကြီးကိုမကြိုက်တဲ့စိတ်ကြီးမဖြစ်ဖို့အာထုတ်တယ်လို့ထင်နေလိမ့်မယ်ပေါ့တကယ်ရှိစိတ်ကအာဟုတုစိတ်ဖြစ်ပေမဲ့နောက်စိတ်ကသတိတမာတိပညာမဲခင်ကြီးဖြစ်တယ်ဆိုရင်ဒါတရားအာထုတ်နေတယ်လို့ပဲပြောလို့ရတယ်ပေါ့ရှေးစိတ်ကလောဘစိတ်ဖြစ်ပြီမဲ့နောက်စိတ်ကတတိထားလိုက်မယ်လောဘစိတ်ကိုလောဘစိတ်ပဲလို့တတိထားမယ်လောဘစိတ်ကငါစိတ်မဟုတ်ဘူးငါလုံးတာမဟုတ်ဘူးအလုံးတွင်မာခြင်းဆိုတဲ့အကြောင်းတရားကြောင့်ဒေါသစိတ်ဟာဖြစ်ပေါ်လာတယ်အမှန်မတည်ခြင်းဆိုတဲ့အကြောင်းတရားကြောင့်ဒေါသစိတ်ဟာဖြစ်ပေါ်လာတဲ့အကျိုးတရားအကြောင်းအကျိုးတရားပဲကျောင်းကျူဓမ္မပဲလို့နောက်စိတ်ကသတိနဲ့ဉာဏ်နဲ့နားလည်တယ်ရှုမှတ်တတ်တယ်ဆိုရင်ရှိစိတ်ကအာဟုတုစိတ်ဖြစ်ပြီမဲ့နောက်စိတ်ကမေဃတစ္ဆာဖြစ်တယ်ဟောတရားထုတ်တဲ့ဆိုတာကမေဃတစ္ဆာဖြစ်ဖို့သတိဓမ္မရိမေခင်နေပညာမေခင်နေဖြစ်ဖို့အာထုတ်တာဝေဒနာတွေပျောက်ဖို့ဝေဒနာတွေတတ်တာဖို့အာထုတ်တာမဟုတ်ဘူးတတိယပညာပြောင်းအထုတ်တယ်ဆိုတာကိုနားမလည်ရင်တို့ကအတွေးတွေပြောက်ဖို့ဝေဒနာတွေပြောက်ဖို့ဗာမြင်ဖို့ညာမြင်ဖို့အတိတ်ဘဝတွေမြင်ဖို့အယောင်လေးတွေမြင်ဖို့ဒီလိုအထုတ်တယ်လို့ထင်မှလိမ့်မယ်
ုပေါင်းတရားထိုင်ခြင်းရှိပါဘူး။ကျန်တဲ့အချိန်လေးမှာတို့အမှန်တရားပြစ္ဆာတရားယုဒိယနတရားရှင်ညတရားပရမတရားအကြောင်းကျူတရားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ညမိကြမြတ်ပေါ့ရှင်းလင်းဆွေးနွေးသွားမှာ။အဒီအချိန်မှာတော့ကျွန်တော်ယုဒိယဖြစ်စီတဲ့အကြောင်းတရားနဲ့နန္တရားဖြစ်စီတဲ့အကြောင်းတရားလေးတွေကိုထပ်ပြီးတော့ဆွေးနွေးသွားမှာ။အမလေးရနေပြောတာလေးကိုပြန်ပြီးတော့ဟလာနှွေးပြီးပါပါလားဘာဖြစ်လဲဆိုတော့ဖြိတ်ခတ်တာအပြင်းရပရမတ်အကြောင်းလေးဒါပြောပြီးပြီဟလာယုတ်တရားနန္တရားနဲ့ပတ်သက်ပြီးတော့ဟလာယုတ်တရားဆိုတာဘာနန္တရားဆိုတာဘာလဲပြောပြီးပြီပေါ့ဟလာယုတ်တရားနန္တရားကပြင်းရလားပရမတ်လားပရမတ်ပါအပရမတ်ရလို့ခေါ်တယ်ပရမတ်ကပါဠိလိုပြောလိုက်တာမြန်မာလိုပြောရင်တော့ဟုတ်ရှိတရားဖြစ်တယ်ဟုတ်ရှိအမှန်ရှိတဲ့တရားဟုတ်လားဒါပေမဲ့ဟုတ်လားတိတိကျကျပြောရင်တော့ယုတ်တရားနဲ့တရားဟာအဟုတ်ရှိအမှန်ရှိတရားဆိုပေမဲ့ဒီယုတ်ဒီယုတ်ဒီနန်ဒီနန်နေနဲ့ရှိနေတာမျိုးတော့ဟုတ်ပါပရမတ်တရားကဘယ်လိုမျိုးရှိတာလဲ၃မျိုးပါ၃မျိုးလို့နားလည်ရမယ်ယုတ်တရားနန်တရားနိဗ္ဗာန်တရားတရားဆိုတာသူဂျုံလေးပြောတာဟာအချိန်ပြောရင်တော့ယုတ်ဆိုတဲ့တဘာဝတရားနာမ်ဆိုတဲ့တဘာဝတရားနိဗ္ဗာန်ဆိုတဲ့တဘာဝတရားတဘာဝတရားဆိုတာလူတွေကလုပ်တာမဟုတ်ဘူးလူတွေကလုပ်တာအဲသူ့တဘောသူ့တဘာဝသူ့စွမ်းရည်တတိနဲ့တူတူဟိုရှိနေတာပေါ့လေဟာဟာယုတ်တရားရဲ့စွမ်းရည်တတိနဲ့နန္တရားရဲ့စွမ်းရည်တတိတူလားဟုတ်ဟုတ်ဟာဒါမှယုတ်တရားတော်မှာထပ်ပြီးတော့ခွဲလိုက်မယ်ဆိုရင်ပထဝီရဲ့ဆွမ်းရည်တတိနဲ့တေဇောရဲ့ဆွမ်းရည်တတိတူလားတူပါဘူးဟုတ်လားအာဝေါ်ရဲ့ဆွမ်းရည်တတိနဲ့ဟုတ်လားဝါယောရဲ့ဆွမ်းရည်တတိတူလားတူပါဘူးအတန်ရဲ့ဆွမ်းရည်တတိနဲ့အယောင်အလင်းရဲ့ဆွမ်းရည်တတိတူလားတူပါဘူးတူဟုတ်ရောအဲသူဆွမ်းရည်တတိလေးတွေပေါ်မှာဟူတည်ပြီးတော့ကျွန်တော်တို့ကထပ်ပြီးတော့ဗါလဲအမျိုးအစားလေးတွေမကွဲသာဥသာသွားတာဟုတ်ပါပါဘူးဒါကိုပါဠိလိုဆိုရင်တော့သဘာဝလက္ခဏာလို့ခေါ်တယ်ဘာဘာဘာလို့ခေါ်လဲတဘာဝလက္ခဏာပါဟုတ်လားအခုယောဂီတွေဟိုပထဝီလို့